အားလုံးပဲမင်္ဂလာပါကိုရီးယား channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ channel လေးကိုချီးရှုပေးတဲ့ပိတ်သက်ထဲမှာအာမနာတဲ့သူဆိုလို့အပါတလောက်ဖြစ်မှာပါဒီအကြောင်းအရာနဲ့ပတ်သက်ပြီးအာနာတဲ့သူတွေအတွက်အာနာနေလုံးမဲလားဆိုတဲ့အကြောင်းအရာလေးကိုဘူတုဒ္ဒအနေနဲ့ပြောပြပေးသားမှာပါအာနာလို့ပါဆိုတဲ့အစိတ်ကြောင့်ကျွန်တော်တို့တွေဘယ်လောက်များနဲ့နာခဲ့ပြီးကြပြီလဲခေတ္တကဝင်လင်းမြင့်တာမှုရှိလာပေမဲ့ကျွန်တော်တို့အတွင်းစိတ်ထဲမှာပြင်ပေါင်းများစွာကိန်းအောင်လာခဲ့တဲ့အာနာတဲ့စိတ်ကတော့ဆွဲမြဲနေခြင်းဖြစ်ပါတယ်လူကြီးမို့လို့လူငယ်မို့လို့တင်ငယ်ချင်းမို့လို့အထက်လူကြီးမို့လို့အသီးမိတ်ဆွေမို့လို့နောက်လည်မြင်နေတွေ့နေရမဲ့သူတွေမို့လို့လောက်ပေါ်ဂိုင်ဘက်တွေမို့လို့ဒီလိုလိုအကြောင်းပြချက်ပေါင်းများစွာကြောင့်မတက်တာပဲအလွန်လဲရတဲ့ကိစ္စတွေနင့်နာခံပေးလိုက်ရတာတွေလှုပ်ပေးလိုက်ရတာတွေကူညီပေးလိုက်ရတာတွေလက်ခံလိုက်ရတာတွေကကျွန်တော်တို့ဘဝမှာဘလောက်တောင်များခဲ့ပြီးပြီလဲတရားနဲ့တရားကူညီရမ်းမိုက်မှုဆန္ဒထောက်ထားမှုဖိမပံ့ပိုးမှုတွေဟာတိတ်ကူမမြတ်တဲ့အရာတစ်ခုပါဒါပေမဲ့လည်းအာဏာတာနဲ့တော့ဖွဲ့ပြဖို့လိုပါတယ်ကိုယ့်ဘက်ကနေအစင်မပြေဘူးရှိပေမဲ့အာဏာလိုလုပ်ပေးလိုက်ရတာဆိုတာသက်တနာကြီးကြီးမားမားမရှိဘူးဆိုရင်တော့ရရှိမှာကိုယ့်အတွက်မကောင်းပါဘူးအထူးသဖြင့်ကျွန်တော်တို့မြန်မာလူမျိုးတွေဆိုရင်ပို့လို့တောင်ဆိုးပါသေးတယ်မိသားစုမှာရောအလုပ်ထဲမှာရောတငယ်ချင်းတွေကြားမှာရောအာဏာတဲ့စိတ်ကြောင့်သိခံရပေါင်းများလာတဲ့အခါစိတ်တန်ရာတွေဖြစ်လာနိုင်တယ်လို့ပေါင်းတဲ့ဆက်ဆံရေးပိုင်းမှာထိခိုက်မှုတွေလည်းရှိလာနိုင်ပါတယ်။ဒါအပြင်တချို့ကအာဏာတမ်းမှန်ပြီးတော့အခွင့်အရေးယူလာမျိုးတွေလည်းရှိတတ်ပါတယ်။ရပါတယ်။သူကအာဏာတတ်တာပဲ။သူ့ကိုလှုပ်ခိုင်းလိုက်၊သူညှင်းမှမဟုတ်ဘူးဆိုတဲ့အမျက်ထုတ်ကြတဲ့လူမျိုးတွေပေါ့။ကိုကအမျက်ကောင်းကုန်ပြီးအာဏာတဲ့စိတ်နဲ့လက်ရောပေးတဲ့အခါချိန်ကြလေလေ၊များများတောင်းဆိုခံရလေလေ၊ကိုရဲ့အာဏာတဲ့စိတ်ကိုအတုံးချလေလေပါပဲ။ဒါနဲ့မကြသေးပါဘူး။အာနာရာကြောင့်ကိုကိုတိုင်းကလည်းအခွင့်အရေးတွေလွတ်ဆုံးရှုံးရတာမျိုးအထင်အမြင်လွဲခံရတာမျိုးအနိုင်ခံရတာမျိုးတွေလည်းဖြစ်လာနိုင်မှသေးတယ်ဒါကြောင့်အာနာအပ်တဲ့ကိစ္စပုံမှန်လည်းလည်းဖြစ်တဲ့ကိစ္စကိုခွဲခြားသိမြင်ပါရင်းဆိုတဲ့နေရာမှာပုံမှန်လည်းလည်းပြပြတတရင်းဆိုပါဘယ်သူမှကိုကိုအပြစ်တင်မှုမရှိသလိုကိုအမလည်းမဟုတ်ပါဘူးကိုအစင်မပြေရင်အစင်မပြေတဲ့အကြောင်းမကြိုက်ရင်မကြိုက်တဲ့အကြောင်းသိချာရှင်းပြပါကိုအခွင့်ရင်ကိုဆန္ဒကိုယဉ်ချင်းကိုဘဝအတွက်ကိုကိုယ်တိုင်ကတတိရှိဖို့တော့လိုပါတယ်နော်ငယ်စဉ်ကတည်းကနေဒီလိုပဝန်းကျင်ဒီလိုအတန်းဝိုင်းမှာကြီးပြင်းလာရတဲ့ကျွန်တော်တို့အဖို့ချက်ချင်းပြောင်းလဲဖို့ကခက်ခဲပါတယ်ဒီလိုဆိုတော့ပြပြချင်းပြပြင်ကြတာပေါ့အချိန်မေးပါစိတ်ရှိဖို့လည်းလိုပါတယ်အကျင့်ဖြစ်ဖို့လိုပေမဲ့အကျင့်ကိုဖြတ်ဖို့ကတော့တော်တော်လေးသိက်ခဲပါတယ်ဒါကိုတော့နားလဲပါတယ်နော်နောက်ဆုံးအာနာလဲလို့နဲ့စိတ်ကြောင့်ကိုယ်မှာထိခိုက်နေတာမှုတွေဆုံးရှုံးမှုတွေမရှိရလေအောင်အာနာတဲ့အကျင့်ကိုဖြတ်ပြီးကိုယ့်ကိုယ်ကိုကာကွယ်ပါဒီလိုဆိုရင်ကျွန်တော်တို့ဘဝရဲ့ဝတ်တော်ဝင်ဖို့တချို့တော့ပေါ့သွားလိမ့်မယ်လို့ထင်ပါတယ်ဟုတ်ကဲ့ဗျကုကြည့်ရှုပေတဲ့ပေးသက်ထင်မှာအာနာတဲ့စိတ်ရှိတဲ့သူဆိုရင်နော်မိမိကိုယ်ကိုပြုပြင်ဖို့လိုပါတယ်နော်ကျွန်တော်တို့ channel လေးကိုတိရှိပေးတဲ့တယောက်ချင်းစီတိုင်းကိုလည်းကျေးဇူးအထူးပဲတင်ရှိပါတယ်